မင်္ဂလာပါ Internet Download Manager Software Installation ပြုလုပ်တဲ့နည်းကိုမျှဝေပေးသွားမှာဖြစ်ပါတယ် Software ကိုပေးထားတဲ့ link ထဲကနေပြီးတော့ download ဆွဲလိုက်ပါဒါဆိုတော့ကျွန်တော်တို့ဒီ Internet Download Manager raw file လေးကိုရရှိသွားမှာဖြစ်ပါတယ်သူရဲ့ version ကတော့ 6.361 ဖြစ်ပါတယ်ကျွန်တော်တို့ဒီရလာတဲ့ raw file ကို raw မဖြည့်ခင်မှာကိုယ့်ရဲ့ကွန်ပျူတာထဲမှာထည့်ထားတဲ့ antivirus software တွေကိုတွားပြီးတော့ပိတ်ထားပေးဖို့လိုအပ်ပါတယ်ဒီမှာ Windows 10 မှာဆိုတော့ကျွန်တော်တို့က Windows key ကိုကျွန်တော်နှိပ်လိုက်မယ်ပြီးတဲ့အခါမှာ Virus and Threat Protection ကိုကျွန်တော်တို့ဝင်လိုက်ပါမယ်ပြီးတဲ့အခါမှာတော့ကျွန်တော်ဒီမှာ Manage Setting ကိုသွားမယ်ဒီပေါ်မှာကျွန်တော်တို့ဒီ Virus and Threat Protection အောက်မှာ Real Time Protection မှာ on နေတာလေးကိုကျွန်တော်တို့က off ပြုလုပ်ထားပေးရမှာဖြစ်ပါတယ်ဒါဆိုတော့ antivirus ကိုကျွန်တော်တို့ပိတ်ပြီးသွားပြီဖြစ်ပါတယ်ပိတ်ပြီးတော့အခါမှာကျွန်တော်တို့ကခုနတော့ download ရလာတဲ့ raw file ကိုကျွန်တော်တို့ raw ဖြည့်ပေးရမှာဖြစ်ပါတယ်ဒါဆိုဒီမှာ right click နှိပ်ပြီးတော့ extract file ကိုကျွန်တော်တို့နှိပ်ပြီးတော့ raw ဖြည့်ပေးရမှာဖြစ်ပါတယ်ပြီးတဲ့အခါမှာကျွန်တော်တို့ကဒီအပေါ်မှာ raw ဖြည့်လို့ရလာတဲ့ folder လေးကိုကျွန်တော်တို့ဖွင့်လိုက်မယ်ဖွင့်ပြီးတဲ့အခါကျွန်တော်တို့ဒီမှာအောက်မှာမြင်နေရတဲ့ Internet Download Manager .exe file လေးကိုကျွန်တော်တို့ right click နှိပ် run as administrator ကိုကျွန်တော်တို့ click ပြီးတော့ run ပေးရမှာဖြစ်ပါတယ်language မှာကျွန်တော်တို့ဒီမှာ English ကိုရွေးပြီးတော့ OK ကိုနှိပ်ပေးလိုက်မယ်ပြီးတဲ့အခါဒီမှာ next ကိုဆက်ပြီးတော့နှိပ်လိုက်မယ်ဒီမှာ language မှာကျွန်တော်တို့ English language ကိုပြန်ရွေးပေးမယ်ပြီးတဲ့အခါမှာတော့ကျွန်တော်တို့က next နဲ့ပဲကျွန်တော်တို့ထပ်သွားပါမယ်ပြီးတော့ဒီမှာ install ကိုကျွန်တော်တို့သွားမယ်ပြီးရင်ဒါလေးပေါ်လာရင် OK လေးနှိပ်ပေးလိုက်မယ်ဒါဆိုတော့ကျွန်တော်က installation ပြုလုပ်တာပြီးသွားပြီဖြစ်ပါတယ်ကျွန်တော် install လုပ်ပြီးတဲ့ Internet Download Manager software လေးကို double click နှိပ်ပြီးတော့ဖွင့်ကြည့်လိုက်မယ်ဒါဆိုတော့ဒီပေါ်မှာကျွန်တော်တို့ Internet Download Manager 6.36 ဆိုတဲ့ဟာလေးကျွန်တော်တို့ install လုပ်တာပြီးသွားပြီဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ကဒီ help ထဲနေပြီးတော့ about IDM လေးကိုကျွန်တော်တို့ဝင်လိုက်မယ်ဒါဆိုတော့ဒီမှာ this product is licensed to ဆိုပြီးတော့ software က license ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ IDM ကို install ပြုလုပ်တဲ့နည်းပဲဖြစ်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်